Alome Minglawa, online teaching at Juzuare. Level 4 division can question lead about Pite. Sademan, not pound Sakoma, midwagger, O question you, did Pucha Pidoma Pipare. Says Arigaisa O, volume 1. Chapter 2, division can Pipare. Samena Api 56 as a chop. Sadema, not house Sakoma, midwagger, Meguli. Can Meguli Usiaro, the cello. The following information is available on my channel. They got their August not house a chop. Does it about daily open it? We money you $1,000 10 hundred. Share kept the bid. I share the ordinary share 0.5 got nominal value. That's all damn book. Does it man with tone on it? Does it? Sachala. And I saw it, sorry, chow. Share premium block bidale, lay down bidale. Revaluation resaga, Leana say, Redania Tauchawa, Nasanga, to bidala daria. Have now, that baby alma passagiorale, the following transaction took place during the year and those that did July, not house a console. Didn't go nadi. Financial year pega 30 July 2000 open the day okay 2000 that's a dinner neko ne atwe ba transaction ni win le soda tu aw ma phot pya tha ba le day okay 2016 ba dai le open the date ai ni ma bidding ko revalue လုပ်တယ်ပြန်လဲတန်ဖိုးသတ်မှတ်တယ်ပေါ့တူဆိုပါလေအထိဘယ်ဒီလဲ900အထိသတ်မှတ်တယ်ဒါဆိုငကိုဘယ်လောက်လဲဆိုတာသိဖို့လိုသွားပြီဟုတ်နော်ဒါမဲ့သူကပုံစံမှာဘေးရင်ကိုတိတက်မပေးဘူးလမ်းဘေးရင်တွဲရက်ပေးထားတယ်လမ်းဘေးရင်ထဲမှာပါနေတဲ့လမ်းရက်တန်ဖိုးကဘယ်လောက်လဲ120ဒါဆိုကျန်တာဘေးရင်ပေါ့ဒါဆိုသူမေကုန်းပေးထားတဲ့ဆရာတို့အောက်ကရှက်ကျူးလေးကိုကြည့်လိုက်ရအောင်နော်31 July 2019 date နှစ်ကုန်တဲ့ date နဲ့ရှက်ကျူးလေးပေးထားတယ်အဲ့ရှက်ကျူးလေးမှာ column ၄ခုပထမ column ဒီလမ်းဘေးရင်နော်ပေါင်းရဲ့ plant machinery motor vehicle total $1000 တွေတင်ထားတယ်ဟုတ်နော်ကဲဒီမှာ cost and variation cost ဆိုတာငကို original ဝယ်တဲ့တန်ဖိုးငကိုဝယ်တော့ကတန်ဖိုး variation ဆိုတာအနည်းဆုံးတစ်ချိန်တော့ပြန်လဲတန်ဖိုးတက်ပတ်ပြီးသွားပြီဒီသဘောနားလဲရဟုတ်နော်ဟုတ်ပြီပြီးဒီဘက်မှာ accumulated အောက်မှာ accumulated division ပါတယ်ပြီး cost ရ accumulated division နှုတ်ရင် carry value ဒါသူပေးထားတာဆိုတော့ land value ကိုကြည့်လိုက်ရင် land value ပေါင်းရက်တန်ဖိုးဒီ open date မှာဘယ်လောက်ရှိလဲတရက် August 2016 open date မှာ1.20ဒါဆိုဆရာတို့ဒီမှာမေးခွန်းပေးချက်က land ရဲ့တန်ဖိုးပါတဲ့ဘယ်လောက်လို့ပြောလဲ1.20လို့ပြောတယ်ဟုတ်ပြီနော်အဲ့1.20ကိုနှုတ်ချလိုက်ရင်ဘယ်လောက်ကျန်လဲ1.20တဲ့က600ကျန်တယ်အဲ့600ဒီပါလေနစ်ဆာမှာရှိတဲ့ဘီလင်ရဲ့တန်ဖိုးဒါဆိုနစ်ဆာမှာရှိတဲ့ဘီလင်600ဟိုတဲ့900ဒီတန်ဖိုးပြန်လဲသတ်မှတ်တယ်ဒါဆိုတက်တာပေါ့တက်ရင် revaluation reset 600 900တက်ရင်တမိုင်းပြဘယ်လောက်တိုးလဲ300တော့ဆရာတို့ accumulated depreciation ကိုပြန်ကြည့်အောင်ဟုတ်နော်ဒါဆိုဒါတစ်ဖြတ်ထားဟုတ်ပြီဒါဘီလင်ကိစ္စပြီးသွားပြီအောက်ကိုဆက်ကြည့်မယ်29 July 2019လဲကြာဟော motor vehicle တွေကိုရောင်းတယ် for နောက်မှာပါလာဒီမှတ်ထားပါရောင်းရတဲ့ငွေဘယ်လောက်လဲ29အဲ့ရောင်းလိုက်တဲ့ကားတွေရဲ့ originally ပါချစ်ဘယ်တော့ဝယ်တာလဲတရက် August 2014တော့ဝယ်ထားတာပါတဲ့ဘယ်ဈေးဘယ်လောက်နဲ့ဝယ်တာလဲ125ဟုတ်ပြီနော်ဒါဝယ်တဲ့ငွေဒါဆိုတရက် August 2014ကဝယ်တယ်အခု financial year အစသည်တရက် August 2016ဆိုဂျားထဲမှာဘယ်နှစ်လဲ2နှစ်သုံးပြီးသွားပြီဒါဆိုရောင်းလိုက်တဲ့ motor vehicle တွေရဲ့ accumulated depreciation 2နှစ်စာကိုရှာဖို့လိုသွားပြီဒီမှာပေးထားတာဒီ accumulated depreciation မဟုတ်ဘူးတတိထားပါ for နောက်မှာပါတာရောင်းရငွေဟုတ်ပါလားဒီ for နောက်မှာပါတာဝယ်တဲ့ကပေးရတဲ့တန်ဖိုး125ရောင်းရငွေက29ဒါဆိုဆရာတို့က accumulated depreciation ရှာဖို့ပေါ်လာပြီနော်ကဲအောက်ကိုဆက်ကြည့်မယ် the company depreciation policy လာပြီ policy လာပြီအဲ့တော့ဆရာ format
Shinoa, Shivama Shinoa policy Benagushi, Nagushi. Area part of the Chila. A 4-year division is charged in the year saw acquisition. Rebbe, where any ma, Tambo Shomle, a piece shop. Nah, in the year saw disposal. Young any maro, Nemaro, Tambo, Mashoa. That's where any ma appeal, young any ma Maloso, division policy, CIF format tema, study guys are party policy, Nauria, Duria policy. Madama, level 4 Megonima, division Megonima, Amiene, D policy, Takuwe, Pavare. How now? That the Maloyare. That's a D policy, the Panetule. Nico Lechaboma, Pepasule, Piorale, Sacalone, to do it. Todo Nico Lecham, Poma, Pepasudima, soy lines so enough, cost Poma, Nico cost, reducing so enough, Nico getting value woman, Arado, Connect head army. How now? Caso, policy Yawabi, I will set it, matter. The breeding or division low made, Pale, soy line. Abra, to banana tome so useful like Ningaze. That's a soy line of Cosco, Nazen and Salae. Listen division the yard. Abra, Ningaze or Taniapi, Salu, Giane, passing in a set to a jet, then Bibabi, 2% no yard. I do the way. Tabini. Caplan machinery. Division. Abra, division low me, blood passing 20%. Topale, reducing, Matamatu. Madana, what of we division low there, blood passing 20%, Pamatabale, reducing me. Abra, that's a deep Nankara set, land building, plant machinery, plant machinery, Motofica. Tomio Rema, land. Pedame, Penia, revalue. P, Motofica, Yaune. Plant machinery, Yaunamiao, revalue low, Toto, Nico, division, Tamu, Shopia. How now? That's it. Pedale, Tongudea, Takua, revalue, Takua, Yaune. Dalili, Saru, Wakemu, a day say, Tobima, 2 meter schedule, Tevia, Schedule, Saru the Chet Lila Gia. Now, complete that schedule saw Nankar asset or this schedule. Alubiame, a piece of Swabi Valley. Level 4, may compose and test, no? Pose and the type here, deep pose and melody, no? Deep pose and melody. That's how Dalio, the Charlie, Yao Lutam, Suye, division Milai, Simbi Valley. Get the pose and Lila, huh? Sapio Bibi, Alu call and Ligu, Nankar set Tomio to the quack, at a cost variation period, P, accumulated division, P, cost accumulated knowing, carrying value. I want to party piece of Canary Pida, the year organ at house such a pile. Openly day machine, Ficari Pita, amount of Pida. Ale, Nankar set the cushion, to the pound. Tony say accumulated division, openly delay, a combina Pida. Chow say, the Yashanga, the Yanga, a combina. P, carrying value, the year organ at house such a openly carrying value. Does it cost a accumulated no carrying value, no? Darile, Tawuzo Pidale, to Deva Pidale. That to pitch it, no? To the Megum price pose and pitch it. Galeo Chibio Serotima complete. Appears so, Figalili, light heavy yame, no canali, light heavy yame. That's a Dindema tell I was in, said Balome, a pima walking soyame, walking with the year soyame, Sobina Dinema, la pit heavy yame. How now? Gerazo, walking, Matuaki Masia, Takujizi, Kaudema Parishile. Cost and variation. Paribale, open P, revaluation, revalue loader, P, disposal, Yalo, disposal, shooter, P, closing. I'm a addition about additions or part check to the way, Tower. That's a dinner him of Madaleva, addition my beta also in land building, plant machinery, motor vehicle, Tario, where I'm a shilu, Nalia. Not the mamma beta, where lowAmishiva, get accumulated content of them, open the hobby, chat, what didn't Necoma loaded division. For the year of Tabiyama, revaluations were Pialetamu, revalue Kama, accumulated division of Cosco, Shuyame, and Irava, P, disposal. Disposal loader Kama, to Wayan Chale Kama, accumulated go, disposal Shuyame, and Irava, P, closing. Abra, Tonito Zabe, carrying value, closing. And Darema, Sarobaluame, Ficari PBM. Dazo, complete Pietavi,
ဒီပု္ပ္ပစာလေးတွက်လို့ပြီးသွားပြီဟုတ်ပြီနော်ကဲဒါဆိုစစဉ်းစားကြည့်အောင်ပထမဆုံးတွက်တဲ့အခါမှာဘာလို့စမလဲတရက် organ နှစ်စမှာ revalue လုပ်တဲ့ building ကိုသွားမယ်ဆက်တော့တွက်တဲ့အခါမှာဆိုတော့ land and building ကသူပေါင်းလိုက်ကြည့်ဆက်တော့ land ကိုဘာမှမလုပ် effect မဖြစ်တဲ့ကြောင့် building ကိုပဲဘာလုပ်မလဲ working နေနဲ့တွက်မယ်နော်ကဲဒါဆိုနောက်ဆက်မှတ်တဲ့တစ်ခုတွားလိုက်အောင်ဆက်မှတ်50ခွန်ရောက်သွားပါပြီ57ဟောဒီမှာဆရာ working ရဲ့ရှင်းလင်းချက်နော်အဲ့တော့ဗမာလိုလဲရှင်းထားတယ် working ကိုလဲစနစ်တကျလေးတွက်တယ်အဲ့တော့ပထမဆုံးသွားမှာဒီ land building နော်သူ့ရဲ့ schedule ရဆို land building ကိုအရင်ကန်လိုက်တယ်ဘာကြောင့်လဲ building ဒီ revalue လုပ်တဲ့ amount ရှိနေလို့ကြောင့် land building ကန်လိုက်တယ်နော်တော့တကယ်တွက်တဲ့အခါမှာ land ဒီ depreciation လည်းမလုပ်ဘူး revalue လုပ်တာလည်းမရှိတဲ့အတွက်ကြောင့် building ကိုပဲဆရာတို့ယူလိုက်ပြီ building ကောက်ဆွဲလိုက်ပြီအဲ့ building ကောက်မှာပါရှိအောင်မလဲ accumulated depreciation ရှိအောင်မယ်ဘာကြောင့်လဲဆိုတော့သူပေးထားတဲ့ accumulated depreciation ဒီ building နဲ့ဆိုင်တယ်ဘာကြောင့် land depreciation မှာမလုပ်တာကြီးဟုတ်ပါနော်ပြီးတန်ဖိုးတက်တဲ့အတွက်ကြောင့်မလို့ revaluation reset လည်းရှိတယ်ဒါဆိုဆရာတို့အကောက်ဘယ်နှခုလဲ3ခုထောင်လိုက်တယ် cost ဆင်းတာနေဖြစ်တဲ့အတွက်ကြောင့် cost ကောက် accumulated ကောက်ပြီးရောင်းတာမဟုတ်ဘူး revalue လုပ်တာတန်ဖိုးတက်တဲ့ revaluation reset ကောက်3ခုထောင်လိုက်ဟုတ်ပါနော်ကဲဒါဆိုကြည့်လိုက်ရအောင် open လေးလေးစထောင်မယ်အဲ့တော့ land ဘီရင်ရဲ့တန်ဖိုးဘယ်လောက်လဲ6လား1920မှာ1120ဒီ land ဒါကြောင့်ဘီရင်ကပါလဲ open ဒီ60ဒါဆိုဆရာပါဖယ်ထားတယ်1120တန် land ကိုယာယီခဏဖယ်ထားလိုက်ပြီဒီလိုနားလဲရဟုတ်နော် accumulated depreciation ကဘယ်လောက်လဲ60ဟောဒီမှာပေးထားတယ်တစ်ချက်ကြည့်အောင်1920တွေက1120နော်6ပါ accumulated ပြ60 okay လားဟုတ်ပြီဆက်သွားမယ်ပြီးရင် revaluation reset ကဘယ်လောက်လဲငကို origin နဲ့ရှိထားပြီးသားနော်ငကို origin revaluation reset က420ရှိထားပြီးသားတော့ဒါကိုရှုပ်သွားမှာဆိုလို့ဆရာတို့အကောင့်ထဲမှာထည့်သွင်းမရေးဆွဲထားဘူးနော်ထည့်သွင်းမရေးဆွဲအောင်အဲ့လေသတိထားပါမကြည့်ပါ revaluation reset အကောင့်မှာပေါ်လာတယ်ငကို origin နဲ့ရှိပြီးသား420ကိုထည့်သွင်းမရေးဆွဲထားဘူးနော်မျက်စိရှုပ်သွားမှာဆိုလို့ကဲဟုတ်ပြီဒါဆိုအကောင့်မှာတစ်ခုဆွဲလိုက်တယ်3ခုကဲဒါဆိုရင်ဆရာတို့စပြီးတော့ revalue လုပ်တဲ့ amount ကိုပြောလိုက်ရအောင်600တောင်ဘယ်လောက်လွတ်လဲ900ဟုတ်လားဒါဆို revalue လုပ်ပြီဆိုတာနဲ့ cost ဆက်ဆင်းထားလို့ဆိုရင်ဆရာ format တင်တော့သင်ခဲ့ပြီ cost ဆက်ဆင်းထားဆို accumulated depreciation ရှိမယ်အဲ့ revalue လုပ်ခဲ့ပြီးသား depreciation တွေကိုစုထားတဲ့တန်ဖိုးတစ်ခုရှိမယ်အဲ့ဒါဘယ်လောက်လဲ60အဲ့ဒါဘာမှရှိတယ် credit မှာရှိတယ်သူ့ကိုပေးရမယ် debit နဲ့ပေး accumulated depreciation မှာ debit ဘေးထဲမှာ credit ဒါပုံမှန်ပဲရှိရမှာဒါမှ accumulated depreciation ပိတ်သွားမှာဒါဆိုဘေးထဲကိုဘယ်လောက်ရောက်လဲ credit ကို60ရောက်လာဟုတ်နော်တကယ်သတ်မှတ်တာဒီဘယ်လောက်လဲ900ဆိုနောက်စင်းကာလာကို900တိုင်းသွားမယ်ဟုတ်နော်ဒါဆိုရင် balance sheet ကဘယ်လောက်ဖြစ်နေမလဲ900ဖြစ်မယ်ဒါဆိုပေါင်းလိုက် credit ကများတယ်960 debit ကိုတည်သွားခြားနာချက်ရှာဘယ်လောက်ရလဲ360အဲ့ဒါဒီ revaluation reset တိုးလာတော့ amount တန်ဖိုးဒီ900တွေက600နှုတ်300အပြင် accumulated depreciation စီကရွှေ့လိုက်တဲ့60လေထည့်ပေါင်းပေးရတယ်ဒါဆိုဘီရင်မှာ accumulated revaluation reset 360ဒီ debit သူ့ရဲ့ account revaluation reset မှာ credit ဒါဆို revalue လုပ်တာပြီးသွားဟုတ်နော်ပြီးသွားပြီကဲဒါဆိုရင်ဘာကြံသေးလဲဘီရင်ကောက်ပြီးသွားပြီ revaluation reset ပြီးသွားပြီဟုတ်နော်ပြီးသွားပြီပြီးပါကြလဲ accumulated depreciation ကြာပိတ်ပေးရဒါဆိုနှစ်ကုန်ရင်ဆရာတို့ဘာလုပ်မလဲဘီရင်ကိုတန်ဖိုးလျှော့ဘာမှတက်ပြောတာလဲဆွဲလိုက်မှတက်ဘယ်နဲ့သုံးလဲ50တော့ဆရာတို့ revalue လုပ်ပြီးနောက်ပိုင်းမှာဆိုရင်ပုံမှန်50နဲ့စားလို့မရတော့ဘူး revalue မလုပ်ခင်လျှော့တဲ့တန်ဖိုးဒီ250ရတန်ဖိုးဒီဘာခေါ်လဲ normal depreciation revalue လုပ်ပြီးနောက်ပိုင်းတန်ဖိုးလျှော့မဲ့ depreciation ဒီ subsequent depreciation ဒါကြောင့် subsequent depreciation တွက်တဲ့တော့ပုံစံပြောင်းသွားပြီဟုတ်ပါနော်ဒါဆိုနှစ်ကုန်ရင် depreciation ဘယ်လောက်လဲဆိုတာဆရာတို့တွက်ကြည့်အောင်ဟုတ်ပါနော်60ဒီပိတ်သွားပြီနှစ်ကုန် depreciation တွက်တော့ကံမတွက်ခင်သူရှင်းလင်းချက်လေးကိုတစ်ချက်လောက်လေ့လာကြည့်အောင်
ဆရာတို့ accumulated division 60ရှိတာလေဟုတ်နော်ဒါဒီအဲ့ဒီဘေးရင်ကိုဘယ်နှစ်တန်ဖို့ရှော့ပြီးသွားပြီလေဆိုပြီးတော့တွက်ကြည့်ဒါဆိုသူ့ရဲ့ cost ကြီး600နှစ်50ဆိုတော့ဘယ်လောက်လဲတစ်နှစ်ကို 2% ဒါဆို division ဘယ်လောက်ရလဲ7နှစ် division ဘယ်လောက်လဲ7နှစ်အဲ့ဒါနှစ်စဉ် division တော့ accumulated division ဘယ်လောက်ရှိလဲဆိုတော့60ရှိတယ်အဲ့60ကို7နှစ်နဲ့စားလိုက်ရင်5ရ9နှစ်အဲ့ဒါဒီ division တဲ့ကြီးရဆိုလိုတာဒီဘေးရင်ကိုရှေ့မှာ9နှစ်တန်ဖို့ရှော့ပြီးသွားပါပြီခင်ဗျာဒီလိုနားလဲရဒါကြောင့်မလို့ဆရာတို့ subsequent division တွက်ဖို့ဆိုရင် remaining useful လိုက်ရှားပါမယ်ဒါဟိုးပြီးတဲ့ဒီ250ရှေ့ပိုင်းမှာ9နှစ်တန်ဖို့ရှော့ပြီးသားဖြစ်တော့နောက်ပိုင်း subsequent division တွက်ရင်50တွေက9နှုတ်45နှစ်နဲ့တွက်မှာဖြစ်ပါတယ်ဟုတ်ပါတော့ဒါဆိုနှစ်ကုန်တဲ့အခါမှာ division for the year ကိုတွက်ပါပြီဘယ်ပေါ်မှာတွက်မလဲနှစ်စမှာ revalue လုပ်ထားတဲ့အတွက်ကြောင့်နှစ်ကုန်ရင်တန်ဖို့ရှော့ပါသေးတယ်ဒါကြောင့်မလို့900ပေါ်မှာတွက်တယ်ဒါကြောင့်လဲဆွေလိုက်မှတ်သက်ဖြစ်လို့ cost ပေါ်မှာတွက်တယ်တော့50မဟုတ်တော့ဘယ်လောက်လဲ remaining useful လိုက်45နဲ့စားဒါဆို division for the year ဘယ်လောက်ရလဲ20အဲ့ဒါဒီ accumulated division မှာ credit professional law မှာ division ဆိုတဲ့ခေါင်းစဉ်နဲ့ debit ဒီလိုသွားတယ်ဟုတ်နော်ဒါဆိုဆရာ accumulated division ကောင်းကိုပိတ်တော့မယ် credit ကများတဲ့80 debit ကိုပယ်မယ် debit မှာခြားနာချက်ရှာ balance မှာလည်း CD နောက် period မှာသူဒီဘာဖြစ်မလဲ credit balance ဖြစ်မယ်ဒါဆို accumulated division ဒီ20ပြန်ကျန်နေမယ်ဟုတ်ပြီအခုဆရာရှင်းလင်းချက်လေးတွေကို debit entry လေးဖော်ပြထားပါတယ်တစ်ချက်တော့ကြည့်လိုက်အောင်ပထမဆုံး revalue လုပ်တဲ့အခါမှာ accumulated division ကိုပါလဲပိတ်ပါတယ် credit ကို debit နဲ့ပိတ်ပါတယ်ဒါကြောင့်မလို့ accumulated division မှာ debit ဘေးရင်ကိုရွှေ့တော့ဘေးရင်မှာ credit 60ဒါနံပါတ်1 debit entry နောက်ကဘာလုပ်လဲခြားနာချက်ရှာတဲ့အခါမှာ revaluation reserve 360ရတယ်သူဒီဘေးရင်မှာ debit revaluation reserve မှာ credit ကနောက်ဆုံးနှစ်ကုန်တဲ့အခါမှာတန်ဖိုးလျှော့တယ် depreciation အဲ့ depreciation ဒီ depreciation ဆိုပြီးတော့ profit ဆောင်တော့မှာ debit နဲ့သွားမယ် accumulated depreciation မှာ credit 20ဝင်ပါတယ်ဒါ debit entry ကိုမြင်အောင်တက်ထပ်ပြီးတော့ရှင်းပြတာဟုတ်နော်ဒါဆိုပြီးသွားပြီအဲ့တော့မှဆရာတို့ closing balance of land ပြီဟောပထမဆုံးတွက်ချက်မှာဆရာတို့ land ကိုထားခဲ့တယ်1120ကိုထားခဲ့တယ်အခု closing balance တွက်တဲ့အခါမှာပြန်ပေါင်းမယ်1120နဲ့900နဲ့ပေါင်းဘယ်လောက်ရလဲ2020အဲ့ဒါဒီ land bidding closing balance ဖြစ်ပါတယ်ဟုတ်ပါပြီဒါဆိုဆရာကဒီမှာရှင်းပြထားပါတယ်တခြားတော့ကြည့်အောင်တရက် organ 2016နှစ်တွင် land bidding cost က1920 land ရဲ့ cost က1120ဒါဆိုနှုတ်မယ်ဆိုရင် bidding တန်ဖိုးရမယ်သူဒီဘယ်လောက်လဲ600 land ကို depreciation မလုပ်ချင်းကြောင့်တရက်လုပ်တယ်လို့မပြောရအောင်เนาะဒါကြောင့်မလုပ်ဘူးတရက် organ 2016နှစ်တွင်ပေးထားတဲ့ accumulated depreciation 60ဒီ bidding နဲ့ပဲဆိုင်ပါတယ်ဒါရှင်းရှင်းလေးရေးပေးထားတာเนาะကဲ accumulated depreciation 60ဒီနှစ်ပေါင်းမြင်များတန်ဖိုးလျှော့တာပြီးဖြစ်တယ်။ဘာကြောင့်လဲဆိုတော့ဆက်လို့ subsequent depreciation ကိုရှာမယ်ဆို remaining useful လိုက်နဲ့စားပါလေ။ဒါကြောင့်ရှေ့မှာ accumulated depreciation အဖြစ်နော်ဘယ်နှစ်လောက်ထားပြီးပြီလဲ။ဒါကိုတွက်ကြည့်ပြီး annual depreciation တွက်တိုက်တယ်။6ပါကို 2% နဲ့မြောက်7နှစ်60ကို7နှစ်စား9နှစ်ဒါဆိုရှေ့ပိုင်းမှာ revalue မလုပ်ခင်မှာ9နှစ်တန်ဖိုးလျှော့ပြီးပြီ။လျှော့ပြီးရင်ဘယ်နှစ်ပဲကျန်တော့လဲ45နှစ်ပဲကျန်တော့ဟုတ်နော်ကဲစာမျက်နှာဆရာ58 58ကိုရောက်သွားပါပြီတရက် organ 2016နှစ်အထိဘေးရင်ကို9နှစ်တန်ဖိုးလျှော့ပြီးဖြစ်ပါသည်တရက် organ 2016နှစ်ဒီဘေးရင်ကို revalue လုပ်တဲ့အခါမှာတဲ့900အထိတန်ဖိုးတိုးခြင်းကြောင့် revaluation reserve ရပါတယ်တန်ဖိုးတက်ရင် revaluation reserve တန်ဖိုးကျရင် impairment loss ဒါက format မှာတင်ပြီးပြီဟုတ်ပါနော် original cost ဘယ်လောက်လဲ600ဟုတ်ပါနော်အဲ့ဒါကaccumulated depreciation ကဘယ်လောက်လဲ60 original cost 600မှာ accumulated depreciation 60နှုတ်လိုက်ရင်ဘယ်လောက်ကျမလဲ carrying value 940ရမယ်carrying value 940တန်ဘီရင်ကို revalue လုပ်တဲ့အခါမှာဘယ်လောက်သတ်မှတ်လဲ900သတ်မှတ်တယ်ဒါကြောင့်မလို့ခြားနာလိုက်900တွေက940နောက်360ရမယ်အဲ့ဒါ revaluation reserve ဒီလိုလေးနားလေရမယ်အသေးစိတ်เนาะဟုတ်ပြီစကြည့်အောင် fair value ကသူသတ်မှတ်တဲ့တန်ဖိုးပေါ့ကွာเนาะ revalue လုပ်တဲ့တန်ဖိုးအဲ့ဒါကို fair value လို့ခေါ်တယ် fair value က carrying value ထက် greater than
များနေမယ်ဆိုရင် revenue receipt ရပြီး၎င်းကို statement of financial position ကို position မှာဖော်ပြမယ်360ကိုဆရာတို့ဒီသူပေးထားတဲ့ schedule ထဲမှာမထည့်ရဘူး statement of financial position ကိုသွားဒါကိုမြင်အောင်ရှင်းထားတာနော်အဲ့တော့ useful life 50မှာဒီပစိတ်တက်ကြီးက9နှစ်နှုတ်တော့ remaining useful life ဘယ်လောက်ကြာလဲ45နှစ်ကြံရဒီပစိတ်ချင်း 4 တက်ကြီးမှာ90ကို900ကို45နဲ့ဆက်လိုက်20ဖြစ်ပါတယ် closing balance ကတော့ငကို1120နဲ့900နဲ့ပြန်ပေါင်း2320ဖြစ်ပါတယ်လို့ဆရာရှင်းလင်းထားပါတယ်ဟုတ်ပါပြီဒါဆိုရင် schedule တွေကိုထည့်ကြည့်လိုက်အောင်နော်ပထမဆက်မျက်နှာပြန်ရောက်သွားပါပြီ schedule လေးကိုကြည့်လိုက်အောင်ဒါငကိုပေးထားတဲ့ open ဒီပါနော်ဒါငကိုပေးထားတဲ့ open ဒီပါ60ကိုဘာလုပ်မလဲအရင်ရွှေ့ရင် revalue လို့တော့ရွှေ့တာပြော revaluation နဲ့တန်းထဲမှာရွှေ့တဲ့အခါကျတော့ debit ဝင်တယ် accumulated depreciation မှာ debit ဝင်တော့အနှုတ်နဲ့တဲ့အဲ့တော့မှတ်ထားမှာဒီ cost တွေဒီ debit ပဲလဲဒီ accumulated depreciation ဒီ credit ပဲလဲဟုတ်နော် carry value ဒီ debit ပဲဒါဆို accumulated credit ကို debit နဲ့ဝင်တယ်ပါလေနှုတ်တယ် accumulated depreciation မှာ debit ဆိုတော့အနှုတ်ပြတယ်ပြီးတော့ cost မှာ credit ဝင်တယ်အဲ့တော့ cost က debit ပဲလဲသူဒီ debit မှာ credit ဝင်တော့ဒီ60ကိုဒီမှာအနှုတ်ပြတယ်ဒီမှာလည်းအနှုတ်ပြဘာဝင်တော့ဟုတ်ပြီဒါကတစ်ချက်ပြီးရင်ဆရာတို့360 revaluation receipt ရတယ်အဲ့တော့360ဒီ cost မှာဘယ်နည်း cost မှာ debit ဆိုတော့အပေါင်းနဲ့သွားတယ် revaluation receipt မှာ credit ဒါဆိုဒီဘက်မှာ line ဘယ်နည်းเนาะ revaluation ဆိုတဲ့အကွက်မှာပဲ360အပေါင်း60အနှုတ်ဆိုတော့အတရင်ဘယ်လောက်လဲ300အဲ့တရင်300ဒီ total မှာလဲ300အဲ့လိုနားလဲဒီအနှုတ်60ဒီ total မှာလဲ60ဟုတ်ပြီနှစ်ကုန်တဲ့အခါမှာတန်ဖိုးလျှော့ရင်ဘယ်လောက်ရလဲ20ရတယ်အဲ့ဒါကြီး charge မှာ20ရေးဟုတ်နော်20ရေးမယ်ဒါဆိုရင်ဆရာတို့ပေါင်းလိုက်လို့ရပါပြီတစ်ခွန်20နဲ့300နဲ့ပေါင်းရင်2320 60တွေက60နှုတ်ပြီးရင်20ပြန်ကျန်ပါတယ် closing 20ပြီးရင်2320တွေကဒီ accumulated closing 20လုပ်လို့ရှိရင် carry value closing ဘယ်လောက်လဲ2000ဖြစ်ပါတယ်ဒါဆိုရင်ဆရာရပါတယ် land bidding နဲ့ပတ်သက်တဲ့ land current asset တစ်ခုတက်ခေါ်လန်ဖြည့်ပြီးသွားပါတယ် okay နော်ကဲဒါဆိုနောက်တစ်ခုဆက်လိုက်အောင်နောက်တစ်ခုကဘာလဲ plant and machinery ဟုတ်ပြီ plant machinery ကရှင်းပါတယ်တစ်ချက်ကြည့်လိုက်အောင် motor vehicle ကရောင်းတာရှိတယ် plant machinery ကရောင်းတာမရှိဘူးဘာလို့လဲ plant machinery ကိုဒီပေးလုပ်ပဲဘာမှတ်တက်လဲ reducing ဘယ်လောက်ပါရှင်လဲ 20%အော်ရောင်းတာလည်းမရှိဘူးဝယ်တာလည်းမရှိဘူးဆိုပိုရှင်းပါတယ် cost က accumulated note 20% နဲ့မြောက်ရင် depreciation ရပါတယ်ဟုတ်ပြီဒါဆိုရင်ကြည့်လိုက်ရအောင်ဟောဒီမှာစမနာ58ကိုပြန်ရောက်သွားပြီ plant and machinery depreciation for the year တွက်မယ်ဆိုရင် cost က830 accumulated depreciation က485နှုတ်ချလိုက်အဲ့ပေါ်မှာ 20% ဘယ်လောက်ရလဲ69 depreciation for the year အဲ့ဒါဒီ profit and loss မှာ depreciation ကောင်းစင်နဲ့ debit အဲ့69က accumulated depreciation မှာ credit ဒီလိုသွင်းရမယ်ဟုတ်နော်ကဲဆိုတော့ schedule ထဲမှာထည့်ကြည့်မယ် plan machinery cost က830 accumulated depreciation က openly 485 830က485နှုတ်ပြီး 20% နဲ့မြောက်ရင်ဘယ်လောက်ရလဲ69 charge နဲ့တန်းထဲမှာထည့်ဟုတ်နော်division 4တဲ့ကြီးရောင်းတာမရှိဘူး revalue တာမရှိတော့ပို့ရှင်းတယ်ဒါဒီကတော့အထက်ဝယ်တာလည်းမရှိတော့830က closing လဲ830 accumulated closing က485နဲ့60ကိုပေါင်း944ဒါဆို830တွေက944နှုတ်ရင်ရတဲ့အဖြေက closing date မှာရှိတဲ့ carrying value 2.6ဖြစ်ပါတယ်ခင်ဗျာအဲ့ဒါဒီပါလဲ plant and machinery เนาะအဲ့တော့ဒါမျိုးလေးတော့လာတတ်တယ်တခုကရှင်းတယ်ရောင်းတာလည်းမရှိဘူး revalue လည်းမရှိဘူးကဲနောက်ဆုံးတစ်ခုပါလာမယ် motor vehicle အဲ့သူကြတော့ရောင်းတာရှိပါတယ်ဆိုတော့တစ်ချက်လောက်ပြန်ပြီးတော့ကြည့်လိုက်ရအောင်အဲ့တော့ရောင်းတဲ့အခါမှာဘာလုပ်မလဲရောင်းရငွေ20ခွန်ရတယ်သူ့ originally cost ဝယ်တော့125ဝယ်တဲ့တိက1ရက် organ 20ရ2014အခု financial year စ1ရက် organ 2016ဒီနှစ်ထဲမှာဆိုရောင်းတဲ့နှစ်မှာဒီပြင်မလုပ်ဘူးဒါကြောင့်မလို့တရက် organ 2016ထိကိုနှစ်နှစ်စာ accumulated ဒီပြင်ရှာပြရဟုတ်နော်ကဲဒါဆိုဒါနဲ့ပတ်သက်ပြီးတော့ဆရာတို့ schedule လေးဖြစ်နိုင်ဖို့ working လေးတွားလိုက်အောင်အဲ့တော့စာမျက်နှာ
50ပြန်ရောက်သွားပြီခေါင်းစဉ်လေးကြည့်အောင် motor vehicle အဲ့တော့ motor vehicle cost accumulated ပါတယ်ကြောင့် accumulated အကောင့်ကိုထောက် open လေးရထည့်တော့မနော်ဒါဆို cost ဆက်စင်းတိုင်းဆိုတော့ motor vehicle as cost accumulated depreciation ရောင်းတာဖြစ်ကြောင့်နောက်ထပ် disposal အကောင့်မှာထပ်ဆွဲအားလုံးအကောင့်မှာလည်း3ခု motor vehicle open လေးက345 accumulated depreciation က105ဒါကဘာလဲဆိုတော့ဆရာတို့သူ့ရဲ့ပေးထားတဲ့နော်ရှက်ကျူးကထည့်တာပါ345 accumulated က105 okay ဒါလေးယူထည့်တော့ဟုတ်နော်ကဲရောင်းလိုက်တဲ့တန်ဖိုးဘယ်လောက်လဲ cost က125ရောင်းရငွေက29ဒါလေးပြန်ကျူမယ်တစ်ချက်ပြန်ကြည့်အောင်ဟုတ်ပြီရောင်းလိုက်တဲ့ cost က125တန်ဒီဘာမှရှိတယ်345မှာပါနေတယ်အဲ့တော့ရောင်းလိုက်တော့ disposal ကိုရွှေ့ debit ဆိုတော့ပါတယ် credit နဲ့ရွှေ့ motor vehicle မှာ credit disposal မှာ cost တိုင်း debit ဝင်ပါပြီဟုတ်မလားထုံနည်းသူဆိုပဲအဲ့ရောင်းလိုက်တဲ့ motor vehicle ရဲ့ accumulated depreciation က105မှာရှိတယ်ဒီထဲမှာပါနေတဲ့ဒါကိုနှုတ်ပေးရမယ်တော့ accumulated depreciation ကိုမပေးတာဘူးပေါ့ကိုတွက်တဲ့ဆိုရဲနေမှာဘာမှတ်လဲ reducing balance 20% နှစ်နှစ်စာ1ရက် August 2014ရက်1ရက် August 2016ဒီနှစ်နှစ်စာတွက်ပေးရဒါဆိုဆရာတို့တွက်ပါပြီတစ်ချက်ကြည့်အောင် accumulated depreciation of disposal motor vehicle ရောင်းလိုက်တဲ့ကားရဲ့ accumulated ကိုတွက်ပြီးတဲ့125ဒါ cost အနှုတ်125 cost ပြီးဆရာတို့ percentage က20% ဆိုတော့ 0.2 တက်တရားနှုတ်ရင် 0.8 နှစ်နှစ်ဆိုတော့နှစ်ခါမြောက်တယ် square နဲ့အတူတူပဲเนาะဒါကိုရှင်းလိုက်တဲ့ခါကျရင်ဘယ်လောက်ရလဲ accumulated depreciation ဒီ45အဲ့ဒါရောင်းလိုက်တဲ့ motor vehicle accumulated depreciation အချမဟုတ်ဒါဒီဆရာတို့ဆွေလိုက်နဲ့ reducing method အထူးမှပါတဲ့ shortcut လေးပြီးတော့မှဆရာပြန်ပြီးတော့ဒီ shortcut လေးဘယ်လိုဘယ်နေရာယူသုံးသွားလဲဆိုတာပြန်ပြီးတော့ reference ပြန်လုပ်ပေးပြီဟုတ်နော်အဲ့တော့ဒါဆိုရောင်းလိုက်တဲ့ motor vehicle accumulated depreciation ရသွားပြီ45သူဒီဘက်မှာရှိနေတယ်105ထဲမှာပါနေတယ်ရှိပြီးသားဒါဆိုနှုတ်တော့ပါလေ debit ပေါ့ accumulated depreciation မှာ45ဒီ debit disposal မှာ credit ဒါဆို debit မှာ cost ရောက်လာပြီ credit မှာ accumulated depreciation ရောက်လာပြီ cost ရ accumulated နှုတ်ရတဲ့ဖြစ်ဒီပါလေ carrying value အဲ့ carrying value တန် motor vehicle ကိုရောင်းလိုက်တာဘယ်လောက်ရလဲ29ဒီဘန်မှာ debit disposal မှာ credit ဒါဆို debit နဲ့ credit ကြည့်လိုက် debit ကများတယ်ညာတဲ့ဘက်ကိုပေါင်းနေတဲ့ဘက်ကိုတည်သွားခြားနာချက်ရှာဘယ်လောက်ရလဲခြားနာချက်53အဲ့ဒါ loss on disposal အဓိပ္ပာယ်ကထုခွဲရောင်းချလို့ဖြစ်ပေါ်လာတော့အရှုံးဒါဆိုရင် disposal ကောက်မှာဒီနေ3 4အဲ့ဒါ၄ချက်ပြည့်သွားတယ် okay ဒါဆို motor vehicle ကောက်ပိတ်မယ် debit မှာ open ဒီ credit မှာရောင်းလိုက်တဲ့ကားရဲ့ cost ကိုနှုတ်ထောက်ရတာဒီနေ့မရှိဘူးရှိရင်ဒီဘက်မှာဘန်နဲ့ရိုက်ဟုတ်မနော်မရှိတော့ closing page 220လေးချက်ရှိရမှာဝယ်တာမှာပါတော့3ချက်ပဲရှိတယ်အဲ့တော့ cost စင်နာနီမှာ4 item ဟုတ်ပြီဘာကြံသေးလဲ accumulated depreciation ဒါ open ဒီပြီးရောင်းလိုက်တဲ့ကားရဲ့ accumulated ကို disposal ကိုရွှေ့ပြီးနှစ်ကုန်ဘာလုပ်မလဲ depreciation လုပ်ဟုတ်မနော်ဒါကိုတွက်ရင် depreciation for the year ပေါ့ဘာပြောတာလဲဝယ်တဲ့နေ့မှာအပြည့်လို့ရောင်းတဲ့မှာနှစ်မှာမလုပ်ဒါ policy မသက်က 20% reducing ဒါဆိုရောင်းတဲ့နေ့မှာမလုပ်ဘူးဝယ်တဲ့နေ့မှာအပြည့်လို့ဆိုတဲ့စာသားဒီဘာနဲ့တူလဲနှစ်ကုန်လက်ကြံပေါ်မှာတန်ဖို့လျှော့ပါဆိုတဲ့စာသားနဲ့အတူတူပါပဲဆရာတို့ format တင်တော့ကရှေ့ပိုင်းမှာ theory သဘောတရားတွေတင်တော့ကရှင်းခဲ့ပြီပါပြီဒါဆိုနှစ်ကုန်လက်ကြံဒီဘယ်လောက်လဲကြည့်လိုက်အောင်220အဲ့220ပေါ်မှာ20% တွက်ရင်ဆွိတ်လိုက်မှတ်သက်ဖြစ်သွားတယ်အခုဘာမှတ်သက်လဲ reducing 20% reducing ဆိုဒီမှာ cost မှာတွက်ရမှာမဟုတ် carrying value ပေါ်မှာဒါဆို carrying value ဘယ်လိုရှာမလဲနှစ်ကုန်မှာရှိတဲ့ cost တွေကနှစ်ကုန်မှာရှိတဲ့ accumulated depreciation နှုတ်ရင်နှစ်ကုန်မှာရှိတဲ့ carrying value ရမှာပေါ့ဒါဆိုဒီမှာကြည့်လိုက်105ဒီနှစ်ဆက်မှာရှိတဲ့ accumulated အဲ့ဒီကဒီနှစ်ထဲမှာဖယ်လိုက်တာ45ရှိတယ်ဒါကြောင့်မလို့နှစ်ဆက်မှာရှိတဲ့ accumulated 105တဲ့ကဒီနှစ်ထဲမှာဖယ်လိုက်တဲ့45နှုတ်ရင်နှစ်ကုန်မှာရှိတဲ့ accumulated ရမယ်နှစ်ကုန်မှာရှိတဲ့ cost ရနှစ်ကုန်မှာရှိတဲ့ accumulated ကိုနှုတ်လိုက်ရင်ဒီအဖြစ်ကြီးဒီနှစ်ကုန်မှာရှိတဲ့ carrying value အဲ့ပေါ်မှာ 20% နဲ့မြောက်32အဲ့ဒါဒီနှစ်ရဲ့ depreciation for the year သူ့ကို
accumulated division မှာ credit professor law မှာ expand နေတဲ့ division ကောင်းစဉ်နဲ့ debit ပြီးသွားတယ် okay ဒါဆိုရင် accumulated division account ပိတ်လို့ရပါပြီကြည့်လိုက်ရင် credit ကများတဲ့ဘက်ကိုပေါင်းနေတဲ့ဘက်ကိုတည်သွားခြားနာချက်ရှာခြားနာချက်က balance C ဖြစ်ပါတယ် debit မှာပေါ်မယ်60နဲ့သူဒီနောက် period မှာ credit balance ဖြစ်နေရပါမယ်ဒါဆိုဆရာတို့ theory မှာသဘောတရားသင်ထားတဲ့ cost စင်နာနီမှာ account 3ခု 444 item ဆိုတာလေးကလက်တွေ့ကြတွေ့ရပါပါပြီကဲအဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာဘာလုပ်လဲဒီမှာ double entry လေးရေးပြီးတာပထမဆုံးဘာလုပ်လဲ cost ကိုရွှေ့တယ်125ရွှေ့တော့ disposal မှာ debit motor vehicle မှာ credit အော် double entry နော်ပြီးရင် accumulated division ရွှေ့မယ်ရွှေ့တော့ accumulated division မှာ debit disposal မှာ credit ဟောပြီးတော့ရောင်းရတဲ့ငွေဘဏ်မှာ debit disposal မှာ credit ဟောတစ်ချက်ချင်းသွားတယ်ပြီးရှုံးပြရှုံးထွက်တယ်54ထုတ်ပွဲရောင်းချခြင်းကြောင့်ဖြစ်ပေါ်လာတော့အရှုံးသည် professor law မှာ loss on disposal အနေနဲ့ debit ရှုံးပြပြီလေ disposal မှာ credit ပါ53ပါပြီးဒီနေ့ကိုရင် division short ပါပဲတန်ဖိုး short မယ်အဲ့ဒါဒီ professor law အကောင့်မှာ division ကောင်းစင်တဲ့ debit accumulated division မှာ credit ဟောဒါဆို debit entry လဲအကုန်လုံးရှင်းပြီးသွားဟုတ်နော်ကြည့်အောင်ဆက်ကြည့်တာဟောစာလေးနဲ့လည်းထပ်ပြီးတော့အပိုဆောင်ထပ်ရှင်းပြတာပါလေတရက် organ 2014ရဝယ်ထားတဲ့ motor vehicle ကိုရောင်းတဲ့အတွက်ကြောင့်မလို့တဲ့တရက် organ 2014မှာ31 July 2016အထိကို2နှစ်တန်ဖိုးလျှော့ပြီးဖြစ်တဲ့အတွက်ကြောင့်မလို့တဲ့2နှစ်စာ accumulated division မှာတဲ့ခုနတွေ့ထားတာပါ125 cost ပြီး 0.8 2နှစ်ဆိုတော့နှစ်ခါမြောက်ဒါ shortcut นี่အတူလေးလေးเนาะပြီး45ရမယ် admin for data cost က125 accumulated division က45ဟုတ်ပါနော်ရောင်းလိုက်တဲ့ကားရဲ့ accumulated 45ဒါကြောင့်မလို့ရောင်းလိုက်တဲ့ကားရဲ့ carrying value ဘယ်လောက်ရလဲဆိုတော့နှုတ်ချက်လိုက်ရင်80ရတယ်80ရเนาะ carrying value 80တန်ကိုတဲ့20ခွန်ဖြင့်ရောင်းတဲ့အခါမှာနှုတ်ချက်လိုက်ရင်ဘယ်လောက်ရှုံးလဲ53ရှုံးပါတယ်ဒီနေ့ရဲ့ division for the year မှာတွက်လိုက်တဲ့အခါမှာဘယ်လောက်ရလဲ32ရပါတယ်ဆိုပြီးတော့ဒါလေးကိုပြန်ပြီးတော့ဆရာပြန်ရေးပေးထားတာโอเคလားဟုတ်မနော်ဒီလောက်ဆိုရှင်းလောက်ပြီတော့ထင်ပါတယ်ဒါမဲ့ဆရာဒီ format လေးတွေယူသုံးတယ်ဆိုတာ reference အနေနဲ့ပြန်ပြီးတော့ဆရာနောက်ပိုင်းမှာနောက်မျက်နှာမှာနောက်စာမျက်နှာမှာပြန်ညွှန်းပေးဦးပါပါနော်ကဲဒါဆိုရင် schedule လေးကိုတွားထည့်ကြည့်အောင်ထည့်ပါပြီမတော်ပြီအဲ့တော့ပထမဆုံးဘာလုပ်လဲ cost ကိုရှုမယ် cost ကဆရာပြောပြီး debit ပဲလဲရွှေ့တော့ credit ကနှုတ်တော့125 cost ဒီအနှုတ်ဟုတ်နော်ပြီးပဲသွားမယ် disposal ကိုသွားဒီမှာ disposal မှာပါတော့ထည့်ဆရာမလို့ပြီး accumulated ကိုရွှေ့ accumulated ဒီ credit ပဲလဲဒီ105ထဲမှာဘယ်လောက်ပါလဲ45 debit နဲ့နှုတ်တော့ debit နဲ့ရွှေ့တော့အနှုတ် disposal မှာ credit ဝင် okay ထပ်ဝယ်တာမရှိဘူးမရှိတဲ့အခါကျတော့ cost ကိုပေးလို့ရပြီ345တွေက120ကနှုတ်220 closing နှစ်ကုန်ရင်တန်ဖိုးလျှော့တယ်ဘယ်လောက်ရလဲတွက်လိုက်တာ32ဒါဆို105နဲ့32ပေါင်းရောင်းလိုက်တဲ့မတော်ကားရဲ့ accumulated 45နှုတ်ရင် closing accumulated ဘယ်လောက်ရလဲ62 cost 220တွေကအခု closing accumulated 62နှုတ်လိုက်ရင်ရတဲ့ဖြေတီ128အဲ့ဒါ closing carrying value အားရလဲမတော်ပြီရဲ့ပြီးတော့မှဆရာတို့သူ့ client တူရှင်းလိုက်အဲဒီမှာ300ဒီမှာ125ဆိုတော့125ပြီးရင်ဒီ closing ဒီနေ3ခုပေါင်းလိုက်3380ပြီးနှစ်စဉ်တန်ဖိုး short non current set တစ်ခုစင်းကြီးကို figure တွေပေါင်းလိုက်တင်းနေတေးပြီး revalue လောက်တာ60ဒါတစ်ခုတည်း45เนาะ accumulated ကိုရွှေ့တာ accumulated ကရော disposal ရွှေ့တာဟုတ်ပြီဒီမှာ disposal နဲ့တန်းတယ်အဲ့ disposal ကိုရွှေ့လို့เนาะဒီလိုနားလဲရမယ်ပြီး closing လေးတွေ20 554 92ပေါင်း63လို့ရမယ်ပြီးနောက်ဆုံး closing carrying value 2000 206 128ကိုပေါင်း2434အဲ့2434ဒီဒီမှာ closing 3380တဲ့က63လုံးနှုတ်ရင်လေ2434ပါပဲเนาะ horizontal ရော vertical ကိုပြန်ပေါင်းကြည့်လိုက်ရင်ပြန်ရှင်းလိုက်ရင်
ကြိုက်နေရမယ်ဒါမှမင်းဖြေမှန်ပါတယ်โอเคဒါဆိုရင်သူရဲ့စက်တင်ဘာ2019မှာမေးသွားတဲ့ division မေးခွန်းလေးဆရာဖြည့်ပြီးသွားပါပြီနော်ကဲအဲ့ဒါဖြည့်ပြီးရဲ့ကာလမှာဆရာယူသုံးရတဲ့ format နော် study guide စာရဲ့ format ပထမပိုင်းမှာသင်ထားတဲ့ format လေးတွေဘာတွေယူသုံးလဲဆိုတော့ပြန်ပြီးတော့ reference လေးပြန်ကြည့်လိုက်အောင်အဲ့တော့ဆရာဒီမှာစာမျက်နှာ59မှာထည့်ထားပါတယ် reference format ယူသုံးလိုက်တဲ့ format တွေကိုပြန်ပြီးတော့ညှို့မိထားတယ်တက်နေတယ်ရောင်းလိုက်တဲ့ motor vehicle accumulated division ကိုတွက်တဲ့အခါမှာတဲ့ straight line method နဲ့ reducing method အထူးမှအောက်ပါ format ကိုယူသုံးထားပါတယ်ပြန်ပြီးတော့ကြည့်ရလွယ်အောင်လို့เนาะမျက်စိရဲ့လဲမှာဆိုလို့เนาะဒါ shortcut နည်းလေးအဲ့တော့ NEA ပြည့်ပြီး accumulated division ကိုရှာလို့တော့တဲ့ဆိုလိုတာအခုရောင်းလိုက်တဲ့ motor vehicle ကဘယ်နှစ်လဲ2နှစ်သုံးလိုက်တယ်အဲ့2နှစ်စာ accumulated division ကိုရှာမယ်ဒါဆို accumulated division after NEA ဆိုတာလေဒီနားမှာ NEA မှာနှစ် cost ဆိုဘယ်လောက်လဲ125အနှုတ် cost ဆိုတော့125တစ်ထည့်ကအာနှုတ်အားဘယ်လောက်လဲ 20% 20% က 0.2 ဒါဆို 0.8 အဲ့ဘယ်နဲ့ထပ်လဲနှစ်ဆိုတော့ 0.8 ကိုနှစ်ခါမြောက် square 2တင်မတင်နှစ်ခါမြောက်အတူတူပဲဒါဆိုရင်ဆရာတို့ accumulated division ရောင်းလိုက်တဲ့ကားရဲ့ accumulated division ကိုဘယ်ရယူသုံးလိုက်တာလဲ format เนาะဘယ် format လဲ motor vehicle straight line method နဲ့ reducing method အထူးဆိုတဲ့ format ယူသုံးတာတော့ပြန်ပြီးတော့ဆရာနံပါတ်1အနေနဲ့ပြန်ညွှန်းပါလေကဲနံပါတ်2အနေနဲ့ဘာညွှန်းတာလဲ revalue နောက်ပိုင်း revalue လုပ်ပြီးနောက်ပိုင်း division လုပ်တဲ့အခါမှာဘာ division လို့ခေါ်လဲ subsequent division ခေါ်ပါတယ်အဲ့ subsequent division method ကိုယူသုံးတာပါတဲ့ဘေးရင်ကို revalue မလုပ်ခင်မှာတန်ဖိုးလျှော့ခြင်းကို normal division လို့ခေါ်တယ် revalue လုပ်ပြီးတန်ဖိုးလျှော့ခြင်းကို subsequent division ခေါ်တယ် normal division ကို250သို့မဟုတ်250ဆိုတော့ဘယ်လောက်လဲ 20% တန်ဖိုးနဲ့ 20% နဲ့တန်ဖိုးလျှော့ရပါတယ်တဲ့ subsequent division ကြတော့250ပေါ်မှာတွက်လို့မရတော့ပါဘူးပြောင်းသွားပြီဘာလို့လဲ revalue လုပ်ပြီးတဲ့အတွက်ကြောင့်ဒါက theory တွေရှေ့ပိုင်းမှာသင်ခဲ့ပြီးသားပြန်ပြီးတော့ reference တွေပြန်ပြောပြတာနော် revalue မလုပ်ခင်မှာ9နှစ်3ပြီးဖြစ်တဲ့အတွက်ကြောင့်မို့ subsequent division ကိုကြံတဲ့45နှစ်ပေါ်မှာပါတွက်ပါမယ်အဲ့တော့ normal division ကဘယ်လိုရှိတာလဲ cos ya swap value no the whole use ပို့လိုက်နေစားဟုတ်နော် normal division ကပထမဘယ်လောက်ရှိလဲ6ပါ swap value ကမရှိဘူးဆိုတော့0 the whole use ပို့လိုက်ရ50ဒါဆိုနှစ်စဉ်ဘယ်လောက်ရလဲ7နှစ်အဲ့ဒါ revalue မလုပ်ခင်မှာရှေ့ပိုင်းမှာတန်ဖိုးလျှော့တာနှစ်စဉ်7နှစ်เนาะဒီလိုသွားတယ်9နှစ်ပေါ့60အဲ့ဒါကြောင့်မလို့เนาะဒါမှမဟုတ်ရင်6ပါကို50နဲ့မစားပဲ 22% နဲ့မြှောက်တယ်7နှစ်ပဲအော်ခံထားတယ်เนาะဘလို့ကြည့်မြင်အောင်လို့နားလည်အောင်လို့ရေရနဲ့ percentage အခုပြောင်းကိုလည်း link ကိုလည်းဆရာသင်ထားပြီးသွားတယ်เนาะကဲ subsequent division ဒါဒီ revalue လုပ်ပြီးနောက်ပိုင်းလုပ်တဲ့ division fair value တွေကပုံစံတွေကဘာလဲ swap value ကိုနှုတ်မယ် remaining use ပို့လိုက်နေစားမယ် okay ဒါဆို fair value ကဘယ်လောက်လဲ revalue လုပ်ပြီးသားအမောင်းဖြစ်မယ်900 swap value ကတော့ 0ပဲ remaining use ပို့လိုက်ရ45 sign ဘယ်လောက်ရလဲ20ပုံမှန် division က12ရတယ် subsequent division က20ဒါဆိုဘယ်လောက်တိုးလာတယ်8အဲ့ဒါကို exact division လို့ခေါ်တယ် revalue လုပ်ပြီးနောက်ပိုင်းမှာမှတ်ထား division အမောက်ကတိုးမှာပဲဘာကြောင့်လဲ revalue လုပ်တာတန်ဖိုးတက်တာကိုအဲ့တိုးလာတဲ့ division ချင်းက exact division ချင်းဘယ်လောက်ရလဲ18 normal က7 subsequent division က20နှုတ်ချလိုက်ရင်7အဲ့8နှုတ်ချလိုက်ရင်8အဲ့8ရတာကိုဆရာ formula နဲ့တက်တည်ထပ်ပြเนาะရှင်းပိုင်းမှာ theory မှာသင်ထားပြီးပြီ formatation တော့သင်ပြီးပြီ subsequent division ဆိုတာ revaluation result ကိုဘာနဲ့စားတာလဲ remaining useful line နဲ့စားတာပါတကယ်ပြီเนาะ remaining result ဘယ်လောက်ရလဲ360 remaining useful line 45စားချလိုက်ဘယ်လောက်ရလဲ exact division 8အဲ့တော့ normal division မှ revalue လုပ်ပြီးနောက်ပိုင်း division က subsequent division ပို့ပြီးတော့လုပ်လိုက်ရတဲ့ division ဒီ exact division ပို့သွားတဲ့ division ဒါကိုတွက်ယူတာတွက်ပြတာเนาะရှေ့ရ format တွေကိုဘာလုပ်တာလဲပြန်ပြီးတော့ check ပြန်လုပ်ပေးတာเนาะ format လေးပြန်ပြီးတော့ apply အသုံးချပေးတာเนาะဒါကြောင့်မလို့ဒီမှာမှတ်ချက်လေးပေးထားပါတယ် revalue လုပ်ပြီးနောက်ပိုင်းမှာတဲ့ normal division အတိုင်း250နဲ့စာတော့မဟုတ် 2% နဲ့ညှောက်အဲ့တိုင်းတွက်လို့မရပါဘူးတဲ့အဲ့လိုတွက်ရင်မှားပါတယ်ဒီမှာကြည့်ပါဦး900 revalue လုပ်ပြီးတန်ဖိုးက900လေအဲ့ပေါ်မှာ 2% နဲ့ညှောက်ကြည့်တာဘယ်လောက်ရလဲ18တကယ်ကြတော့ဘယ်လောက်ရမှာလဲ20ရမှာမှားပါတယ်
တွက်မိမှာဆိုလို့ဘာဖြစ်လဲတေချာထပ်ပြီးတော့ဒီမှာအမှားပါတယ်ဆိုတာကိုလည်းအမှားကိုလည်းတွက်ပြီးပါတယ်ဒါဆိုရင်ဆက်ရက်စက်တင်ဘာ2019မေခွန်းလေးကဒီလောက်ဆိုရင်လုံလောက်ပြီလို့ထင်ပါတယ်เนาะဒါလေးကိုတေချာလေးပြန်ပြီးတော့လေ့လာထားပါတေချာပြန်ပြီးတော့ကြည့်ပြီးထားပါနောက်ရက်ဒီမှာဆိုလဲဆရာ all question เนาะဒီဘေးစင်းပတ်သက်တာလေးဇက်လိုက်လေးတင်ပေးပါမယ်เนาะဒါလေးကိုတေချာလေ့လာရင်းနဲ့စာလေးတွေတေချာလုပ်ထားပါလို့ဆရာမှားကြားခြင်းပါတယ်ဒီနေ့ဆရာရဲ့သင်ခန်းစာလေးကိုဒီမှာပဲညီကုန်းချုပ်ပြရစီအားလုံးကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေစာလဲတေချာလုပ်ဖြစ်ကြပါစေကြောင်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်